မင်းနဲ့သူတဝင်းပီဇာလေးတူတူလုပ်စားရအောင်တဝင်းကြီးရဲ့ cheese တွေရံလဲကိုတေးချမယ်ပြီးရင် mozzarella cheese တွေကိုအများကြီးကြိုက်လို့တော့အဲ့လိုအများကြီးချစ်ပြီးထားတယ်ဒါကိုဒီလိုပပလေးပဲကြိုက်ဒါတော့တဝင်းကြီးအပေါ်ကနေပပရေးထည့်တဝင်းကြီးကိုလည်းအဲ့လိုအထူကြီးထည့်ရတာကိုကြိုက်တယ်ဒိုးပပကိုမှတဝင်းကြီးအသားထူနဲ့ cheese များနဲ့တတိလေးကတော့ baby လေးပေါ့အဲ့လို cheese များနဲ့ကိုကြိုက်တာကွာဒီဒါပါတော့ bake လုပ်မယ် bake လုပ်လို့ရှိရင်လည်းလေအဲ့လိုနည်းလေးပေါ်ကျော်လေအဲ့လိုကျွတ်လေးဖြစ်နေတာမျိုးကိုကြိုက်တယ် cheese ပြောရုံမဟုတ်ဘူးနဲ့ကွာအဲ့လိုကျွတ်ရွားလေးသူစားရဲ feeling ကိုကြိုက်တယ်အဆုံးတော့ရပြီပေါ့ဒါတော့ဒီလိုလုံးဝဒီတက်ချာကိုတကယ်အပြင်းနဲ့နေအောင်ထည့်ထားတော့လုံးဝ share ပဲကွာဒီလားဒီရောက်အေးွားရဲ့အဲ့ဒီက video live ရိုက်ဖို့လုပ်နေရင်နဲ့စားဆိုလေအဲ့ဒီကလေအဲ့ pizza တစ်ချက်လုံးကိုတယောက်တည်းစားပလိုက်တာလုံးဝဒီလား share plan နဲ့ကိုစားနေအဲ့လို cheese တွေကလည်းမများကွာတဝင်းကြီးကလည်းမများဆိုတော့လေအဲ့လိုစားပြီးတော့ကိုလုံးကိုကောင်းပေါ့ Thank you for watching